တော့ကစားရဘူးတော်တာတွေဘယ်ကလေးလာပြန်ပြီတော့သူများပတ်ဆောင်ကိုလိမ်ပြီးကိုယ့်အိတ်ထဲရောက်အောင်လုပ်တဲ့အလုပ်ကအားကုသိုလ်အလုပ်နော်ဒီဘောခွဲစိတ်ကုသဖို့အတွက်ကုသစရိတ်ဒီလိုစစ်ပေးသွင်းရမှာဖြစ်ပါတယ်။ညာနေဘာလို့အလေးခံရပြီလဲဒီထဲမှာတိုက်အိမ်ဆောက်တယ်ဆိုတာဒေဒီတို့ခေတ်တုန်းကတော့စိတ်ကူးရင်တဲ့စကားပေါ်တိုင်းအခုသားတို့ခေတ်ကြတော့လေပေါ်မှာရှိတဲ့ငွေတွေကို ID နဲ့ hacking နည်းပညာတွေသုံးကိုယ့်အိတ်ထဲကိုရောက်အောင်တော့လုပ်လို့ရနေတယ်ကျွန်တော်တို့အခုလိုမျိုးအတက်လုံနေရတွေကစိုက်ဘာဥပဒေကိုချိုးဖောက်ကြတာမင်းကလေကွာရဲတွေကငါတို့အိမ်ကိုတကားလာခုံချင်တရားဝင်နေကွာအဲ့ချင်မင်းဆိုရမိမလေးတက်ဖြူကြောင်ဟန်ဆောင်တာတတိကိုလဲ့နေတယ်သိလားမင်းကိုအဲ့မိန်းကလေးကတကယ်ချစ်တယ်လို့မင်းကယုံကြည်နေတာကလေးလေးကငါ့ကိုဝေမဲ့လို့ချစ်တယ်မင်းတော့ထင်တယ်အေးအဲ့ဒါဆိုလည်းကိစ္စမရှိဘူးကလေးလေးငါ့ကိုတကယ်ချစ်ဖို့ငါမှဝေတွေအများကြီးရှိတယ်အေးအပေါ်ဆုံးကပတ်စံပဲအချစ်တွေကိုဝယ်ပလိုက်မယ်ပေါ့တာသမီဝတရားထဲမှာအဖေပျော်ရွှင်မှုတာမိမပေးစားတာမပါဘူးနော်ဒီရနဲ့ဒီရအတက်ကစိတ်လောက်ကွာတယ်တကယ်ချစ်တယ်ဆိုဘယ်လိုလုပ်ပြနိုင်မှာလဲမာရတယ်မင်းအားနေချက်ကအချစ်ချစ်မိသွားပြီဆိုရင်ကမ်းလည်းမမြင်တော့ဘူးလမ်းလည်းမမြင်တော့မင်းမှာအကြံစီတခုရှိကိုရှိတယ်我说别管怎样我了，你要没事，给我拍了下，给我拍。拍你把手，走，ဒီပရမညာရေတော်တော်ကောင်းလာပဲဘာလို့အလေးခံရပြီများနေရဲ့ဘောက